အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဆရာဘူးဆိုတဲ့ပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီနေ့သင်ခန်းစာလေးကတော့ဘာအကြောင်းအရာလဲဆိုရင်ကျွန်တော်တို့တွေတစ်စုံတစ်ခုခုကိုလုပ်ဖို့အကြံပေးခြင်းတဲ့အခါမျိုးမှာ suggest ကိုအသုံးပြုလို့ရပါတယ်အသုံးပြုလို့ရှိပါတယ်ပေါ့နော် SUGGET suggest ကိုအသုံးပြုပါတယ်ဒါဆိုရင်တခုလုပ်ဖို့အကြံပြုခြင်းတဲ့အခါကျတော့ suggest to infinitive ကိုသုံးရမလား suggest gerund ကိုအသုံးပြုရမလား suggest verb ing ကိုအသုံးပြုရမလားအဲ့ဒီနှစ်ခုကကျွန်တော်တို့ခဏခဏရောတယ်ခဏခဏလည်းမှားတယ်ဒါဆိုကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးထဲမှာဆိုရင်အဲ့ဒီနှစ်ခုကိုနောက်မရောရလေအောင်မမှားလေအောင်တခါတည်းရှင်းလင်းအောင်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ရုပ်တရက်စဉ်းစားကြည့်လိုက်ပြီဗျာဥပမာဆိုပါစို့ကျွန်တော်ကအဲ့ရစောစောတောက်ဖို့အကြံပြုခြင်းတယ်ကျွန်တော်အဲ့ရစောစောတောက်ဖို့အကြံပြုခြင်းတယ် I want to suggest to go to the bus early. I want to suggest to go to the bus early. I want to suggest going to the bus early. အဲ့ဒီစာကြောင်းနှစ်ကြောင်းမှာဘယ်စာကြောင်းကအမှန်လို့ထင်ပါတယ်လဲပထမ to infinitive နဲ့ရေးထားတဲ့ပုံစံလားဒါမှမဟုတ် gerund နဲ့ရေးထားတဲ့ပုံစံလားခဏလောက်စဉ်းစားကြည့်လိုက်ပါ Okay စဉ်းစားလို့ရပြီလို့ထင်ပါတယ်အဲ့တော့အဲ့ဒီနှစ်ခုမှာဘယ်ဟာကအဖြေမှန်လဲဆိုရင်နံပါတ်1မဟုတ်ပါဘူးအဖြေမှန်ကနံပါတ်2ပါအဲ့တော့ suggest ကိုကျွန်တော်တို့က action တစ်ခုခုကိုပေါ့လုပ်ဖို့အကြံပေးခြင်းတဲ့အခါမျိုးမှာဆိုသူ့ရဲ့နောက်မှာ to infinitive အသုံးပြုလို့မရပါဘူး to infinitive အသုံးပြုရင်မှားပါတယ် gerund ကိုအသုံးပြုပြရပါတယ်ဒါဆိုရင် I want to suggest going to the bus early အဲ့တော့အဲ့ဒီ suggest ကိုသုံးပြီးနောက်မှာ suggest plus gerund ကိုအသုံးပြုပြီးတော့ကျွန်တော်ကစာကြောင်းလေးတွေထပ်ပြီးတော့တင်ပြခြင်းပါတယ်ဥပမာဆိုပါစို့ဗျဆရာဝန်ကကျမကြီးကောင်းမှုအတွက်အချို့တကြားတက်ပောင်ဝင်တဲ့အချို့တွေကို short တောက်ဖို့အကြံပြုခဲ့တယ်ဆရာဝန်ကတဲ့ကျမကြီးကောင်းမှုအတွက်တကြားတက်ပောင်ဝင်တဲ့အချို့တွေကို short တောက်ဖို့အကြံပြုခဲ့တယ်ဒါဆိုရင်အဲ့ဒီစာကြောင်းလေးထဲမှာဆရာဝန်ကအချို့ရပါတဲ့တကြားတက်ပါတဲ့အချို့တွေကို short တောက်ဖို့အကြံပြုခဲ့တယ်ပေါ့နော်ဒါဆိုရင်ဘာလုပ်ဖို့လဲဆိုရင် short တောက်ဖို့ဆိုတော့အကြံပေးတဲ့သူကဆရာဝန်ဒါဆိုရင် subject က the doctor အကြံပေးခဲ့သည် past tense နဲ့သုံးမယ် suggestor short တောက်ဖို့ဆိုတော့နောက်က gerund မဲ့လိုက်ရမှာဖြစ်တဲ့ဒီတော့ reducing reducing the doctor suggested reducing အဲ့တော့အချို့တက်ပါဝင်တကြားတက်ပါဝင်တဲ့အချို့ရများ the intake of sugary drinks ကျမကောင်းမှုအတွက် for better health ဒါဆိုရင်စာကြောင်းတစ်ကြောင်းလုံးပြန်ရမယ်ဆိုရင် the doctor suggested reducing the intake of sugary drinks for better health နောက်ထပ်ဥပမာလေးတစ်ခုနဲ့ဆက်ပြီးတော့ကြည့်အောင်ဟုတ်ပြီမင်းတို့ခရီးမထွက်ခင်မိုးလေဝသခန့်မှန်းချက်ကိုစစ်ဆေးသင့်တယ်လို့ကျွန်တော်အကြံပြုခဲ့တယ်နော်သူတို့တွေခရီးမထွက်ခင်မိုးလေဝသခန့်မှန်းချက်ကိုစစ်ဆေးတင်တယ်လို့ကျွန်တော်အကြံပြုခဲ့ပါတယ်ဒါဆိုရင်အကြံပြုတဲ့သူကကျွန်တော်ဆိုတော့ subject ကကျွန်တော်ပေါ့ဘာလို့ဖို့အကြံပြုကြလဲမိုးလေဝသခန့်မှန်းချက်ကိုစစ်ဆေးဖို့ checking the weather forecast ဒါဆိုရင်စာကြောင်းတစ်စုံလုံးပြန်ရေးရမယ်ဆိုရင် subject က I ဖြစ်တဲ့ကျွန်တော်ဖြစ်တဲ့ကြောင့် I အကြံပြုခဲ့သည် suggester စစ်ဆေးဖို့ checking gerund ဆိုတော့ checking I suggester checking the weather forecast before planning your trip ဒါဆိုရင်စာကြောင်းတစ်ကြောင်းလုံးအနေနဲ့ပြန်ရမယ်ဆိုရင် I suggested checking the weather forecast before planning your trip I suggested checking the weather forecast before planning your trip အဲ့တော့ဒီသင်ခန်းစာလေးကိုပြန်ပြီးတော့အနှစ်ချုပ်ရမယ်ဆိုရင်ကျွန်တော်တို့ကတခုခုလုပ်ဖို့အကြံပြုခြင်းတဲ့အခါမျိုးမှာ suggest ကိုအသုံးပြုတဲ့အခါမှာပေါ့နော်သူ့ရဲ့နောက်မှာ to infinitive ကိုအသုံးပြုပြီးလို့မရပါဘူး action ကိုပြခြင်းတဲ့အတွက်ကြောင့်သူ့ရဲ့နောက်မှာ gerund ကိုတစ်ခါတည်းလိုက်ပြရပါမယ်ခင်ဗျာအားလုံးနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်